တရုတ်သမ္မတရှီကျင်းဖင်နဲ့ဇန်နီတို့ပျုံယန်းကိုပထမဆုံးအကြိမ်လာရောက်တဲ့တဲ့ရင်ကိုမြောက်ကိုရီးယားနိုင်ငံပိုင်သတင်းဌာန KRT ကဇွန်လ21ရက်နေ့ကထုတ်လင့်ပြသခဲ့ပါတယ်။ဇွန်လ20ရက်နေ့မှာလာရောက်တဲ့သမ္မတရှီနဲ့ဇန်နီတို့ကိုမြောက်ကိုရီးယားခေါင်းဆောင်ကင်နဲ့ဇန်နီရီဆိုဂျူတို့ကပန်လီယွမ်နိုင်ငံတကာလေဆိပ်မှာတွားရောက်ကြိုဆိုခဲ့တာပါ။အဲဒီနောက်တရုတ်နဲ့မြောက်ကိုရီးယားခေါင်းဆောင်နှစ်ယောက်ဟာအာကစားပြိုင်ပွဲကိုအတူတကကြည့်ရှုခဲ့ကြပါတယ်။မြောက်ကိုရီးယားကိုနှစ်ရက်ကြာခီးစဉ်နဲ့ရောက်လာတဲ့သမ္မတရှီဟာမြောက်ကိုရီးယားခေါင်းဆောင်ကင်နဲ့ထိပ်သီးတွေ့ဆုံခဲ့တာပါ။အဲဒီထိပ်သီးဆွေးနွေးပွဲမှာနီးကပ်တဲ့မဟာဗျူဟာမြောက်ဆက်ဆံရေးတိစောက်ဖို့နဲ့ကနာပေါင်းစုံမှာပူးပေါင်းဆောင်ရွက်ဖို့ကိုလည်းခေါင်းဆောင်နှစ်ယောက်ကသဘောတူခဲ့တယ်လို့ KRT သတင်းဌာနမှဖော်ပြပါရတယ်။တရုတ်သမ္မတရဲ့မြောက်ကိုရီးယားခီးစဉ်ဟာတရုတ်နဲ့မြောက်ကိုရီးယားဆက်ဆံရေးမပြောင်းလဲဘူးဆိုတာကဘာကြီးကိုတတ်သိပြဖို့အရေးပါတဲ့အခိုက်အတန့်ပဲလို့လည်းမြောက်ကိုရီးယားခေါင်းဆောင်ကဆိုပါရတယ်။တရုတ်မြောက်ကိုရီးယားဆက်ဆံရေးဟာနှစ်နိုင်ငံစလုံးအတွက်သာမကဒေသတွင်းငြိမ်းချမ်းရေးအတွက်လည်းအကျိုးရှိတယ်လို့ခေါင်းဆောင်နှစ်ဦးစလုံးကပြောကြားခဲ့ပါရတယ်။တရုတ်နိုင်ငံဟာမြောက်ကိုရီးယားရဲ့တခုတည်းနဲ့အကြီးမားဆုံးမဟာမိတ်နိုင်ငံဖြစ်ပြီးသမ္မတရှီရဲ့ခီးစဉ်ဟာမြောက်ကိုရီးယားအပေါ်ကုလသမဂ္ဂတန်ခတ်မဲ့ဖိအားတွေရှိနေချိန်မှာမြောက်ကိုရီးယားအစိုးရကိုကူညီထောက်ပံ့မှုရည်ရွယ်တယ်လို့ရိုက်တာသတင်းမှာဖော်ပြထားပါရဲ့ရှင်။